အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့လျှက်စစ်ဓာတ်အားတွေကိုဝယ်ကြိုးတွေတွေ့တန်းစရာမလိုပဲဝယ်နဲ့ထုတ်လွှင့်နိုင်တဲ့ Tesla Coil ကိုကိုယ်တိုင်ဘယ်လိုတည်ဆောက်အောင်လဲဆိုတာ tutorial လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော် channel ဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစီအမြဲတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးတွေကိုကြိုက်နေတဲ့ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.